အိမ်ပေါ်တက်ဖို့မော်ဘလာတက်သွားတဲ့ခါမှာနေရာမှာချိတ်ထားတဲ့အမျိုးသမီးဓာတ်ပုံတစ်ပုံတွေးလိုက်တယ်။အဲဒီဓာတ်ပုံတွေးလိုက်ချင်းမှာပဲမော်ဘလာဆစ်ချက်လည်းငယ်အော့အန်လာတယ်ပေါ့နော်။အော့အန်လာပြီးဒီဓာတ်ပုံကလည်းဘလူးရဲ့ဓာတ်ပုံလဲလို့မေးတဲ့ခါမှာတော့အဘေးနားမှာရှိနေတဲ့အကိုကအားတဲ့ကျွန်တော်အန်ဒီလေးရဲ့ဓာတ်ပုံနဲ့ကျွန်တော်အန်ဒီလေးကဘောနော်ကားအက်ဆီဒန့်ကြောင့်သေဆုံးသွားတာတဲ့။အဲဒါကြောင့်လည်းမကျွတ်မလို့ဖြစ်ပြီးတော့တဲ့ခမည်းအမေကိုပြန်လဲပြီးတော့ပုကတ်နေတာဖြစ်တယ်တဲ့မော်ဘလာ။ဒါကြောင့်ဒီဓာတ်ပုံနဲ့ပုကတ်သူနဲ့ပတ်သက်မှုတွေအများကြီးရှိနေတယ်ပေါ့နော်။ဒါကြောင့်ဒီဓာတ်ပုံနဲ့အောက်ကိုယူလာခဲ့ပါဆိုလို့မော်ဘလာကပြောလိုက်တယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ enzyme နောင်ပဲဖြစ်ပါတယ်ဒီညကျွန်တော်တင်ဆက်ပေးမှာကတော့အားလုံးစောင့်မျှော်နေတဲ့ mobla ပဲဖြစ်ပါတယ်ဒီနေ့ကုသပေးရမယ်ဒီအတော်ဆိုလို့ရှိရင်သူ့မှာဝင်ရနှောက်ရက်နေတဲ့ဝိညာဉ်ဟာဆိုရင်သူ့ညမရဲ့ဝိညာဉ်ပဲဖြစ်ပါတယ်သူ့ညမဖြစ်တဲ့သူကဒီ car accident ကြောင့်သေဆုံးပြီးတော့မကျွတ်မလွတ်ဖြစ်ပြီးတော့အမဖြစ်တဲ့သူကိုပြန်လှည့်ပြီးတော့ပုကတ်နေတာပဲဖြစ်ပါတယ်အဲဒီလိုမျိုးပုကတ်တာကိုခန်းစားနေရတဲ့ဒီတော် mobla ကကုသပေးမှာဖြစ်ပါတယ်အဲဒီအကြောင်းအရာလေးကိုကျွန်တော်ဒီညမှာအသေးစိတ်ဘာသာပြန်တင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျအားလုံးပဲနားစင်ခန်းစားကြည့်ရှုပေးကြပါဦးခင်ဗျTilly, tilly ball, close your eyes now. Someone's walking outside and knocks on the door. ဒီဆိုရင်တော့မော်ဘလာရောက်လာပြီပေါ့နော်မော်ဘလာရောက်လာတဲ့အခါမှာတော့အဲမော်ဘလာကအခုသူပြောပြနေတာကတော့ကျွန်တော်ကဒီကိုအရင်ရောက်တာမဟုတ်ဘူးတဲ့ကျွန်တော်ရှီဟိုးတဲ့အခုဝင်ရောက်ပုကတ်တာကိုခန်းစားနေရတဲ့အတော့ကျွန်တော်အိမ်ကိုရောက်လာသေးတယ်တဲ့သူတစ်ခေါက်တယ်နော်အဲရောက်လာတော့ကကျွန်တော်သူ့ကိုစစ်ဆေးကြည့်တဲ့အခါမှာတော့တခြားဘာမှထူးထူးခြားကျွန်တော်မတွေ့ရလို့သူ့ကိုကျွန်တော်မှားလိုက်ရတဲ့အတော့အိမ်ကိုပြန်လိုက်ပေါ့နော်အိမ်ကိုပြန်လိုက်တပတ်လောက်ကြာမှကျွန်တော်လိုက်လာခဲ့မယ်လို့မော်ဘလာပြောလိုက်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အိမ်မှာအခုအတော့ကိုကျွန်တော်စစ်ကြည့်တဲ့အခါမှာတော့တဲ့ဘာမှအတူတူစံမတွေ့ရဘူးပေါ့နော်အတော့အိမ်မှာပဲဒီဝိညာဉ်ကကြံခဲ့ပုံရတယ်တဲ့တော့အိမ်မှာရှိနေတဲ့ပြီးပစ္စည်းတွေအမှတစ်ဆင့်တော့ပုကတ်တာပဲဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်တော့အတော့အိမ်ကိုပြန်လိုက်တပတ်လောက်ကြာမှကျွန်တော်လိုက်လာခဲ့မယ်ဆိုတော့မော်ဘလာအဲ့လိုမျိုးမှားလိုက်တယ်တဲ့အခုတပတ်ပြည့်လို့ကျွန်တော်တဲ့သူ့အိမ်ကိုအခုရောက်လာပြီပေါ့နော်အဲ့လိုမော်ဘလာဒီအိမ်ကိုရောက်လာတဲ့အခါမှာတော့မော်ဘလာဟိုမှာဘေးကအကိုတယောက်ကဘာပြောလဲဆိုတော့ကျွန်တော်အမေဟာတဲ့မကောင်းဆုံးအဝင်ရောက်ပုကတ်တာကိုခန်းစားနေရလားဆိုရင်တော်တော်လေးကြာပြီတဲ့ဒါကတော့အတော်ရဲ့အသားဖြစ်တဲ့သူပေါ့နော်အမေဟာတဲ့ဝင်ပုကတ်ပြီဆိုလို့ရှိရင်အသားတွေဇက်ဇက်ဇက်တုံပြီးတော့ပေါ့နော်အဲငိုစံတော့မထွက်ဘူးဒါပေမဲ့မျက်ရည်တွေနှာရည်တွေကျပြီးတော့အသားတွေဇက်ဇက်တုံပြီးတော့အဲ့လိုမျိုးတွေဖြစ်တယ်တဲ့ဟုတ်လားတဲ့အတိအကျအဖြစ်သိရှိအောင်လို့ပေါ့နော်ကျွန်တော်တို့အိမ်ထဲကိုတစ်ချက်လောက်ဝင်ပြီးတော့ကြည့်လိုက်အောင်ဆိုပြီးတော့မော်ဘလာအဲ့လိုမျိုးပြောပြီးတော့သူတို့အိမ်ထဲကိုဝင်သွားတယ်အိမ်ထဲဝင်သွားတဲ့အခါမှာအဲ့ဒီအတော်ကအဲ့ငတို့ထိုင်တာပေါ့နော်အဲ့မခုံလေးမှာထိုင်နေတဲ့အခါမော်ဘလာမေးတာအတော်နဲ့နေရာထိုင်ရတာအဆင်ပြေလားလဲဘယ်လိုနေတယ်လို့မော်ဘလာမေးတဲ့အခါမှာအဲ့ဒီအတော်ကတော့ဘာမှမော်ဘလာကိုပြန်လဲတုတ်ပြန်ပြီးတော့ပြောဆိုတာတော့မရှိဘူးပေါ့နော်ဒါမော်ဘလာကျွန်တော်လက်ကိုကိုင်ဆိုပြီးတော့ကိုင်ခိုင်းတာပေါ့ကိုင်ပြီးတော့ကျွန်တော်ရဲ့လုံးကိုလည်းဒီလိုဆရာကြီးတဲ့အဲ့တခုရှိတာအထိုင်းမှာပေါ့နော်အဲ့လိုမျိုးမကောင်းဆိုးဝင်ပုကတ်ပြီဆိုလို့ရှိရင်မကောင်းဆိုးဝင်ပုကတ်တဲ့သူတွေကထလန်းဆရာကိုမျိုးလုံးရင်းတင်ပြီးတော့မကြည့်ရဲကြဘူးလို့လည်းပြောကြတယ်အဲမော်ဘလာအားနဲ့ကျွန်တော်ရဲ့မျိုးလုံးသေချာကြည့်တဲ့ပြီးကျွန်တော်လက်ကိုလည်းသေချာကင်ထားဆိုတော့မော်ဘလာစစ်ကြည့်တာပေါ့နော်ဒီတော်ရှင်မှာမကောင်းဆိုးဝရှိမရှိစစ်ကြည့်တဲ့အခါမှာမော်ဘလာပြောတာရှိတယ်တဲ့အမြဲတမ်းမောင်းလို့ကလာဒါပေမဲ့ဘေးပစ္စည်းတွေကမှတဆင့်အဲဝင်ရောက်ပုကတ်နေတာလဲဆိုတော့တီးအောင်လို့ပေါ့နော်အိမ်ထဲကိုတစ်ချက်လောက်သွားပြီးတော့လိုက်ရပြီးတော့ရှာဖွေလိုက်ရအောင်ဆိုပြီးတော့အိမ်ထဲကိုဝင်လိုက်တယ်အိမ်ထဲဝင်ပြီးတော့ရှာဖွေလိုက်တဲ့အခါမှာဘာဝတွေ့လဲဆိုတော့နေရာမှာချိန်ထားတယ်အမျိုးသမီးဓာတ်ပုံတစ်ပုံအားပြီးတော့မော်ဘလာတွေ့လိုက်တယ်တွေ့လိုက်တဲ့အခါမှာဆက်ချင်းလက်ငင်းပဲသူလက္ခဏာတွေပြလာတာပေါ့နော်အော့အန်လာတယ်အမော်ဘလာဒီဓာတ်ပုံအားတဲ့ဘလူးဓာတ်ပုံလဲတဲ့အဲ့လိုမျိုးမေးတဲ့အခါမှာအဘိနာဒီအတော်ရဲ့အသားဖြစ်တဲ့သူကပေါ့နော်အန်ဒီလေးရဲ့ဓာတ်ပုံနဲ့ကျွန်တော်အန်ဒီလေးရဲ့ဓာတ်ပုံနဲ့အမေညီမရဲ့ဓာတ်ပုံပေါ့နော်။သူအားတဲ့ဘာယောဂနဲ့သေဆုံးသွားလာလဲတဲ့။မော်ဘလာမေးတဲ့အခါမှာအဒီကိုကပြောလာကသူအားတဲ့ကားအက်ဆီဒန့်ဖြစ်ပြီးတော့ပေါ့နော်။အဆိုင်းသေးသေးသွားတာပဲတဲ့။အဲ့ဒါအဲ့ဒီဓာတ်ပုံမှာရှိနေတယ်တဲ့။ဒီသေဆုံးသွားတဲ့သူရဲ့ဝိညာဉ်အားလည်းမကျွတ်မလွတ်ဖြစ်နေပြီတော့တဲ့။အဲ့ဒီခမည်းရဲ့အမေကိုဝင်ရောက်ပုကတ်တာပဲတဲ့။အဲ့ဒီဓာတ်ပုံနဲ့အမေကိုယူလာခဲ့တဲ့မော်ဘလာအလိုမျိုးပြောလာပေါ့နော်။အဲ့အမေကိုအဲ့ဓာတ်ပုံယူလာရတယ်သူတို့ယူလာပြီးတော့သူတို့အမေနာမှာပြောပြထားထားတယ်ပေါ့နော်။အဲ့အစ်ကိုကထပ်ပြီးတော့မမလာပါပြောလဲဆိုတော့အမေအားတဲ့စပြီးတော့ဝင်ပုကတ်တဲ့ပုံစံအမေဒီနားမှာအိတ်နေတာလေအိတ်နေနေပဲတဲ့ဒီနတ်စင်ဘက်ကနေပြီးတော့အမေအားတဲ့ဟိုညီးတန်တန်အမေကြားလိုက်တယ်အဲ့ဒါကိုကြားလိုက်ပြီးအမေလန့်သွားတယ်အဲ့လန့်ပြီးဒီနောက်ပိုင်းကစပြီးတော့တဲ့အမေမကောင်းဆိုးဝါးတွေပုကတ်တာကိုခန်းစားနေရတာပဲဖြစ်ပါတယ်တဲ့အဲ့လိုမျိုးပြောတာပေါ့နော်အဲဆိုရင်နတ်စင်ကပြန်နေရမှာလေတဲ့နတ်စင်ကဒီဘက်မှာတဲ့ကျွန်တော်လိုက်ပြမယ်ဆိုပြီးတော့အဲ့ဒီကိုကမော်ဘလာကိုခေါ်ပြီးနတ်စင်လိုက်ပြတာပေါ့နော်အဲ့နတ်စင်နေရာရောက်တဲ့ခါမှာလဲမော်ဘလာကဒီနတ်စင်မှာလဲတဲ့မမြတ်တဲ့မောင်လောကသားတွေရှိနေပေါ့နော်နာနာဘွားတွေအဲသူမော်ဘလာအဲ့လိုမျိုးပြောတာအဲ့လိုပြောဒီဘက်မှာလဲတဲ့ဟိုအုတ်ကူရှိသေးရဲ့တဲ့ဗမာလဲတဲ့အုတ်ကူတဲ့ဒီမှာလဲဒီအုတ်ကူကဘာလို့ channel မှာထားထားတာလဲတဲ့မော်ဘလာမေးတာဒီအုတ်ကူကဘလူးအုတ်ကူတဲ့ဒီအုတ်ကူကတော့တဲ့ဆော့ဆော့ဓာတ်ပုံတွေကနော်ဟိုအမျိုးသမီးရဲ့အုတ်ကူပဲပြောပါတော့သူအန်ဒီလေးရဲ့အုတ်ကူတဲ့အန်ဒီလေးကိုသူတို့ကအရန်ချစ်လို့ပေါ့နော်သူတို့ရဲ့အန်ဒီလေးရဲ့အုတ်ကူကသူတို့ channel မှာပဲထားတာဖြစ်ပါလေဆိုတော့မော်ဘလာကိုပြောပြနေတာဒီလိုမျိုးဒလေးရညီမကြီးမှလည်းရှိကြတယ်ညီမကြီးတို့ဒေသတွေမှာဆိုလို့ရှိရင်ကိုယ့်ရဲ့ဖိုးဖွားတွေသိဆုံးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ channel မှာလည်းတို့အုတ်ကူတွေထားပြီးတော့ပေါ့နော်မြုပ်နေတာတွေလည်းရှိကြတယ်လို့ဆိုကြတော့လည်းကိုယ့်ရဲ့လဲမီတွေလည်းမှာအုတ်ကူတွေထားပြီးတော့အသွားရောက်ပြီးဂူတွင်းမြုပ်နေတာတွေလည်းရှိကြတယ်ပေါ့နော်ထိုင်းမှာလည်းအဲ့လိုပုံစံတိုင်းပဲအခုဆိုလို့ရှိရင်တို့ရဲ့အတော်ရဲ့အဲဒီ
အုတ်ကူပေါ့နော်သူတို့ channel မှာသူပဲထားထားလားအဲမော်ဗလာပြောလားဒီအုတ်ကူကိုလည်းတဲ့ပေရိုးတွေပတ်လိုက်တဲ့ခမရဲ့အမျိုးခေါင်းကိုလည်းပေရိုးတွေပတ်ပေါ့နော်အဲတခါတံတန်းနဲ့ပတ်ထားလိုက်ပေါ့နော်ပြီးရင်ဓာတ်ပုံကိုလည်းအဲ့ဒီအတော်မော်ဗလာကန်ခိုင်းထားပြီးတော့အဲထုတ်ပြီးတော့မှာပေါ့နော်ငွေနဲ့ဖြောင်းနိုင်ရေးထွင်းပြီးတော့မော်ဗလာထုတ်ပေးနေတာပေါ့ထုတ်ပေးနေတဲ့အချိန်မှာမော်ဗလာဘာပြောလဲဆိုတော့နှက်စင်မှာလည်းတခါလေးလည်းဖြိုပလိုက်နေဆိုပြီးတော့မော်ဗလာအမိန်ပေးလိုက်တယ်အားနဲ့ပဲသူတို့ဖွဲ့သားလိုက်ရတယောက်ကပေါ့နော်ဒီအိမ်အဖြူနဲ့ကိုကအဲ့ဒီနှက်စင်ကိုသွားပြီးအတင်းဖြိုလာအဖြူနေတဲ့အချိန်မှာပဲကောက်ခငင်ကနဲ့သူတို့အဖွဲ့သားလိုက်ရတယောက်ကပေါ့နော်ဒီကတုံးနဲ့အိမ်အမဲနဲ့အကိုကမကောင်းဆိုးအားဝင်ပူကက်လာပူကက်လာပြီးတော့လက်ညှိုးကြီးထိုးပြီးတော့ခက်တီနဲ့စောစောကလက်စင်ကိုဖြိုတဲ့ဒီအကိုကြီးကိုပေါ့နော်အိမ်အဖြူနဲ့ကိုကြီးကိုဘာလို့ငါးနေရောင်ကိုလောက်ရလာလဲလဲဘာလို့ဖြိုရလာလဲလဲငါးနေရောင်မလုံးနဲ့ဆိုပြီးအဲ့လိုမျိုးလက်ညှိုးကြီးထိုးပြီးတော့သူ့ကိုပြောတာပေါ့နော်ဒေါနေမောနဲ့အဲ့ဒါနဲ့ပဲအိမ်အဖြူနဲ့ကိုကြီးကငါကိုလည်းသူ့ပုံစံကြောက်တတ်တဲ့ပုံစံနေပါလိမ့်မယ်ငါကြောက်တယ်တဲ့ငါလည်းငါတို့တတ်မဟုတ်ဘူးလဲငါဖြိုတာမဟုတ်ဘူးလဲအဲ့လေမော်ဗလာဖြိုခိုင်းလို့ငါဖြိုရတာလဲသူ့ဖြိုလာလဲငါဖြိုလာမဟုတ်ဘူးလဲနော်မော်ဗလာကိုပြန်လွှဲချနေတာပေါ့နော်အဲ့ဒါပဲသူ့ပဲအဲ့ဒီဟိုအိမ်အမဲတဲ့ဟိုကတော့အသေးစားကြည့်ပြီးတော့ငါနေရောက်ဘာလို့ဖြူလာလဲတဲ့ပဲဆိုတော့ဒေါနဲ့မောနဲ့ပြောတဲ့အခါသူထက်ပြီးတော့ကြောက်လာတယ်ငါဒီဘက်မှာမနေရတော့ဘူးလေငါဒီဘက်ကိုသွားမှဖြစ်မယ်ဟိုဘက်ကိုသွားမှဖြစ်မယ်ဆိုပြီးတော့အဲ့ဒီအိမ်အဖြူနဲ့ကိုကြီးကဟိုဘက်ကိုသွားမှလောက်တဲ့ခါမှာလေဟိုဘက်ကလူတွေကသူ့ကိုလက်မခံဘူးသွားလဲကိုယ့်နေရာကိုပြန်နေဆိုတော့သူကကြောက်ကြောက်နေတဲ့ဘက်လေးကိုပြန်ကတ်နေနေရတာပေါ့နော်အဲရီတော့ရီစရာဖြစ်နေတာအဲမော်ဗလာတော့ကြည့်ပြီးတော့ရီနေတယ်ဟာတဲ့နတ်စင်မှာရှိတဲ့မော်လောကသားလာပြန်ပြီးတဲ့တရားပေါ်တော့ဝင်ပုကတ်နေပြီတဲ့ထားလိုက်တဲ့သူ့ကိုလဲတဲ့အတိုင်းပဲမော်ဗလာအဲ့လိုပြောပြီးတော့သူလုံနီးလောက်အတိုင်းပဲပေါ့နော်အမှထုတ်ပေးနေတာအဲထုတ်ပေးနေရင်လည်းဟိုကိုကြီးရတယ်အမှလာကြီးမှောက်ပြီးတော့တစ်ချက်ချင်းလက်ငင်သတိပိုင်းလစ်တယ်ကွာအဲ့လိုမျိုးတွေဖြစ်သွားတာခဏနေတဲ့ခါတော့သတိပြန်ပြီးတော့ပြန်ရတာပြန်ရတာလည်းခါမှတော့အားလုံးမြည်တွေ့တဲ့အတိုင်းပဲတောင်ကြီးမြောက်ကြီးသူမှုတ်တဲ့အတိုင်းပဲပေါ့နော်အဲ့ဒါနဲ့ပဲအိမ်အဖြူနဲ့အကိုကြီးဟာတဲ့တကယ်ဝင်ပူတာပဲဟာတဲ့သူ့ကိုယ်သူလောင်လည်းစောစောဘာဖြစ်မှန်းတော့သိမယ်သိရလားမသိဘူးတဲ့နော်ဒီလူကတဲ့အဲ့လိုမျိုးပြောနေတာအမောဗလာကာရမန်နဲ့ရုတ်ဆိုပြီးတော့ထုတ်ပေးနေတာနောက်တစ်ကြိမ်ထပ်မံပြီးတော့ဒီနတ်စင်မှာရှိနေတဲ့မကောင်းဆိုးကဆော့ဆော့ကလူကိုပဲထပ်ပြီးတော့ဝင်ပုကတ်တယ်ဒီခါဝင်ပုကတ်တာအဘောနော်အဲ့လိုပဲဆော့ဆော့ကအတိုင်းပဲဝရားကြီးမှောက်ပြီးတော့ဘောနော်သတိပိုင်လစ်ရမြေကြီးမှာလူလှိမ့်မယ်သတိပိုင်လစ်သွားတာအမောဗလာကလည်းဘက်မှာအားလုံးထုတ်ပေးနေတာအမောဗလာတစ်ချိန်နဲ့ဘောနော်အခုဝင်ပုကတ်နေတဲ့ဒီနတ်စင်ကမကောင်းဆိုးကဝင်ပုကတ်နေတဲ့ဒီကိုယူတယ်သူကတစ်ချိန်နဲ့ထုတ်ပေးနေတာထုတ်ပေးနေပြီနဲ့PC ဝါကြီးပေါ့နော်မော်ဗလာပြောတာဝင်ရောက်ပုကတ်နောက်ဆက်နေတယ်တဲ့ဒီတော်မှာဝင်ရောက်ပုကတ်နောက်ဆက်နေတယ်မကောင်းဆိုးပါလေကျွန်တော်နေထုတ်ပလိုက်ပြီပေါ့နော်မရှိတော့ဘူးတဲ့မကျွတ်မလို့ဖြစ်နေတဲ့ဝိညာဉ်ကိုလည်းကျွတ်လောက်လိုက်ပေါ့အဆက်တော့ပုကတ်မှုလေးမရှိတော့ဘူးတဲ့မော်ဗလာအဲ့လိုမျိုးပြောနော်မော်ဗလာအဲ့လိုမျိုးပဲဒီလူကိုလည်းထားခဲ့လိုက်တဲ့သူ့ဘာသူပြန်သတိရလာနိုင်မယ်တဲ့ပြန်ကြမယ်ဆိုပြီးတော့အားလုံးအိမ်ခေါ်သွားလာပေါ့နော်အဲ့လူလူကိုထားခဲ့လာဒါပေမဲ့သူတို့ဖွဲ့သားတွေကသူတွေကဒီလူခန်းဆောင်နေတာလားတကယ်ဝင်ရောက်ပုကတ်နေတာလားသိချင်လို့သူကဖျောင်းဆက်တွေနဲ့ခေါင်းကိုချကြည့်လာဗာမြန်တုတ်ပြန်မယ်ဟိုကဘာမှလောက်မသိဘူးငြိမ်နေတာပဲဖျောင်းဆက်တွေချတယ်ပေါ့နော်တမင်တက်တက်ပဲငြိမ်းနေတာလားမသိဘူးနော်မော်ဗလာအဲ့တော့ထားလိုက်တဲ့အတိုင်းပဲလေထားခဲ့လိုက်တဲ့သူ့ဘာသူလည်းတတိယရင်ပြန်လိုက်လာနိုင်မယ်လေဒုနောက်ကိုဆိုတော့မော်ဗလာအဲ့လိုမျိုးပြောပြီးတော့အဲသူထုတ်ရပြီးတဲ့ခါမှာအိမ်ကိုပြန်သွားလာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဖြစ်ရလေးကလည်းဒီညနေပြီးဆုံးသွားပါပြီခင်ဗျာဒီအကြောင်းအရာလေးကိုလည်းကျွန်တော်ရဲ့ဗိုလ်ဓာရီတက်ကတယောက်ကပေါ့နော်အကိုကြီးဒီအကြောင်းအရာလေးကိုဘာသာပြန်တင်ဆက်ပေးပါလို့တောင်းဆိုလို့ကျွန်တော်ဒီညမှာတော့ဒီဖြစ်ရလေးကိုဘာသာပြန်တင်ဆက်ပေးလိုက်ပါတယ်ဘာမှလည်းတော့စီစီဝေးဝေးပေါ့နော်အများကြီးတော့မပါပါဘူးဒီဖြစ်ရလေးမှာဆိုရင်လည်းဟုတ်ကဲ့ပါဒီအကြောင်းအရာလေးကိုခုကျွန်တော်သိစိတ်ဘာသာပြန်တင်ဆက်ပေးလိုက်ပါပြီတင်ဆက်တဲ့နေရာမှာလိုအပ်ချက်လေးလေးရှင်းရင်လည်းနားလည်ခွင့်ပေးဖို့အားလုံးကိုတောင်းဆိုပါတယ်ခင်ဗျာဟုတ်ကဲ့ပါနောက်ရက်မြတ်မှလည်းတခြားစိတ်ဝင်စားစရာကောင်းတဲ့ဒီ prologue နဲ့ပတ်သက်တဲ့ဖြစ်ရမယ့်အကြောင်းအရာလေးတွေနဲ့ပြန်လည်ရောက်ရှိလာပါမယ်ဒီညတော့အားလုံး